အားလုံးပဲမင်္ဂလာပါခင်ဗျာဒီတင်စားပေးချင်တဲ့ဇာတ်လမ်းလေးကတော့မိတင်လုံးနဲ့ရေခဲကြောင်ရှုပ်တော်ပုံဆိုတဲ့ဇာတ်ကားလေးပဲဖြစ်ပါတယ်ဇာတ်လမ်းစာစောစောစီစီပြည်ဒီကလုံးတို့အချုပ်ထဲရောက်နေပြီးဘာမှမေးလို့မရလို့ကိုလာရွှေတို့လည်းစိတ်ညစ်နေတာနောက်ပေါ်ကသူ့တွေ့ပြီးမေးချင်တယ်ဆိုတာနဲ့လွတ်ပေးလိုက်တာငနေကစော်လေးကြတော့ပြန်ပြောတယ်သူ့အမှုကသူ့မိမကိုအထူးပြန်တတ်တယ်မူဘာလို့တတ်တာလဲဆိုတော့အရန်ချစ်လို့ဆိုပြီးနောက်ချောင်းပြန်လိုက်တာအဲတုန်းက10တန်းပဲရှိသေးတယ်လူကသာ10တန်းကိုကတောက်တော့ဖြစ်နေတော့စိတ်ပြောတာပါမိတင်လုံးနဲ့ချစ်တယ်တော့ I love you တွေဖြစ်နေပြီပြီးတော့မိတင်လုံးကိုဆွဲကြိုးတွေပါလက်ဆောင်ပြီးတော့မိတင်လုံးကတာမိုးကြီးလို့ဆိုပြီးမယူချင်ဘူးလယ်ရီရောက်ပြီးဝယ်ပေးတာဆိုမှတနာပြီးယူလိုက်တယ်ပြီးတော့ကြိုက်တယ်တော့ခိုက်တယ်တော့လို့ပြီးပြည်ဒီကလုံးကပြောင်းမြန်မိုးချုံနေပြီးပြန်မယ်လို့တော့မိတင်လုံးလည်းပြန်မယ်လို့တော့မတော့ဖဲမူးနေသေးတယ်အမူးပြေမှာပြည်ဒီကလုံးနဲ့အိမ်ထိလိုက်ဖို့တော့မိတင်လုံးပထွေးကမူးနေသေးတယ်ရက်ဖုံးရှိလို့ဆိုပြီးမိတင်လုံးဆွဲကြိုးပါတရနာရှာနေလို့သူ့အမေဝင်ရှင်းပြီးမှရှင်းသွားတယ်နောက်နေလဲအဲ့လိုပြည်ဒီကလုံးနဲ့တွေ့ရင်မိတင်လုံးကမှတ်ပုံနေတာမရသေးတာပြည်ဒီကလုံးနဲ့ပူပူစကေးတွေဖြစ်လို့ဂေးစော်ဖို့တိုင်မင်းနေကြတာသူ့ပထွေးရောက်လာတော့ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးဆွဲခေါ်သွားတာအင်ရောက်တော့လဲမိတင်လုံးကိုစော့ဆူနေတော့မိတင်လုံးလဲအဖေရင်မှမဟုတ်တာစူးစရာမလိုဘူးလို့တော့တောင်ဆိုင်တို့တင်းသွားပြီးပထွေးစုံပထွေးလိုတီးတဲ့ဆိုတော့မိတင်လုံးလဲဒဘလယ်ရီပူပူစကေးမှာဆိုလို့ပြုံးရင်ကန်ရင်ကကြီးနဲ့ထိုးထလိုက်တာတောင်ဆိုင်တို့မตาပေါ်သွားရောပေါ်လာတော့မိတင်လုံးရဲ့ဆွဲကြိုးကသူ့လက်ထဲပါသွားတာမသိလိုက်ဘူးပြည်ဒီကလုံးလဲတခါတည်းမြေမြုပ်ပြလိုက်တယ်ပြီးတော့သူတို့နှစ်ယောက်လဲဒီစော်ပြီးအောင်စင်းထွက်တော့မိတင်လုံးကအိုအားထူးကျွန်လို့စာလဲထူးကျွန်တော့ဘုံသူငါးပါးသာထွက်တယ်ဒါပေမဲ့ပူပူစကေးကရှိတော့ကလေးရင်မွေးပြီးမှစေးချောင်းဆက်တတာပြည်ဒီကလုံးလဲတေရောကလေးလဲထိန်မိမချောင်းစေးအတွက်လဲကုံယုံရှာပြီးလာလာပို့ရတာပြီးတော့သူမိမကုန်းငယ်မှာဆိုလို့တယောက်ကြားဆိုတာလဲအတိမခံမြန်ဘူးအရာရာပေးဆက်သူကြီးလုံပြီးအခုလဲသူမိမကိုတိုက်ခန်းငှားပေးချင်တာရွာမှာလုံနေရင်လဲဒါလောက်မရနိုင်တော့သူတငယ်ချင်းကိုအကူညီတောင်းပြီးဖြည့်ဆည်းမောင်လို့လို့ဆုံးဖြတ်လိုက်တယ်အမအင်တာဗျူးတွေဗားတဲ့ရွေးခံပြီးအလုံးစားဝင်တာဘောစီမမမခမ်းမှုနဲ့တန်းထွေတော့ပြောတယ်တို့တတောက်တောက်တို့ဖြစ်ပြီးဘာမှတော့မလုပ်ရသေးဘူးပေါစု၅သိန်းတော့ပေးတာဟိုမှာမတင်ရှိလို့တော့တဆက်ချင်းသိန်းခွဲပဲရတော့ကိုငနေကအဲ့လောက်မပင်မပဲ၅သိန်းတော့ရတော့သူမိမကိုတိုက်ခန်းငှားပြလိုက်ရောအဲ့ဒါမိတင်လုံးကလည်းအိမ်ငှားတာမှမချသေးဘူးဘေးခန်းကပျုပ်စီနဲ့တိုက်ပြီးပြီးចောင်းသားကကြာကြံရကတိုက်ဆိုင်နေတော့ဖေဝါရီ6ရက်တော့လို့ပြီးမိတင်လုံးကိုကတ်လာပေးမိတင်လုံးကလည်းကျေးဇူးတင်တော့တဖေးတွေဘာတွေဖြောတိုက်တာငနေလည်းချလို့မတော့တော့ဘူးရက်ပဲရက်သွားလိုက်တယ်အဲ့ဒါငနေကလည်းထွားပြေဒီကလုံးကလည်းရောက်လာပြီးသူမိမကိုဇရိတ်လာပေးတာမိတင်လုံးကလည်းသူ့ယောက်ျားကိုသနာနေတာသနာလည်းဘာမှလုပ်ချင်မရှိဘူးအလို့ရှိသေးတော့ငနေလည်းပြန်မနေ့ကျတော့ပျုပ်စီကចောင်းထိပါလိုက်တာပြီးမိတင်လုံးကိုချစ်တယ်တော့ I love you လို့တာကလေးမိမမသိဘူးမိတင်လုံးကလည်းကလေးသာမွေးထားတာလုံးလုံးတုတ်တုတ်တွေကတုတ်တုတ်လုံးနေသေးတော့ကိုငနေကလည်းမှားကြံစရာအဲ့ဒါမိတင်လုံးလည်းမပြောဘူးဟိုလိုလိုဒီလိုလုပ်ပြီးရေနံနှစ်ဖက်တူးကျင်နေတာအဲ့ချင်းပြေဒီကလုံးကလည်းသူ့ရင်ရောက်နေပြီးစောင့်နေတော့သူတို့နှစ်ယောက်ပြန်ချလာတာမြင်တော့ကြေကွဲသွားပြီမယ်ငနေကအရန်ချစ်တော့ခွက်စေးရလဲပြဿနာမရှိဘူးသူကပဲရှောင်းပေးလိုက်ပြီးစိန်ကြီးနေတဲ့ဂီတာမတီးပဲဒေါခမိုးရဲ့တီးထုတ်လိုက်တယ်အမပျိုးစီကလည်းမိတင်လုံးကိုအင်္ဂလန်ပို့မယ်ပါရဂူဖြစ်အောင်လုပ်ပေးမယ်နဲ့မလုံးနေပြီးတော့မိတင်လုံးတို့စိတ်ပါနေပြီသူစိတ်ပါသလိုဒေါ်မိုးခန်းကလည်းတအားရဖြစ်နေရင်ပျိုးစီကတကယ်ကြီးလုပ်ပေးတာဗီဇာတွေဘာတွေတောင်တင်ပေးနေတော့အဲ့ကိစ္စကြီးကိုပြည်ဒီကလုံးကသဘောမချဘူးအတိုက်ခံနေဖြစ်ပြီးလင်မယားတွေအကြောင်းထားလာတယ်အလိုတွေဖြစ်နေရင်ကိုလာရွှေတို့ကတယောင်ဆိုင်အမှုနဲ့အဖွားကြီးစီရောက်ချလာရောအလောင်းနဲ့တူဆွဲကြိုးတွေ့တယ်ဆိုပြီးမိတင်လုံးဆွဲကြိုးကိုပြတော့ဆွဲကြိုးကမြေကြီးတဲ့ရောက်တာကြာပြီးအစ်စ်တိုင်းပဲကိုလာရွှေတို့များအယောင်တင်ပေးထားလာမသိဘူးအဲ့ကနေအဖွားကြီးကိုအသွုံးဆစ်သွားတော့အဖွားကြီးလည်းပြည်ဒီကလုံးကိုနှမ်းခေါ်ပြီးသူ့မြေးနဲ့ရှောင်ခိုင်းလိုက်တယ်ပြည်ဒီကလုံးလည်းခလေးခေါ်မိတင်လုံးစီလိုက်ပို့ပြီးသူကဒေါ်မိုးခန်းစီမှာပတ်စံလာချီရသေးတယ်သိန်း50ဆိုလဲအဖွားကြီးကအမှန်မျောဘူးရေခဲကြောင်တန်လို့ဝိုးမရေခဲကြောင်အဲ့ဒါငနေလဲပတ်စံရတော့သူ့မိမစီအပြေးပြန်လာတာအိမ်မှာမရှိဘူးသူတို့သားမီးဈေးဝယ်ထွက်နေရင်ပျိုးစီကဖုံးဆက်တာနဲ့မိတင်လုံးကလည်းရေခဲကြောင်ပုံပြီးခလေးတယောက်တည်းထားခဲ့တာသူတို့နှစ်ယောက်စကားတော်ပြောရသေးဘူးခလေးကိုကားကမီးထွန်းပြီးတိုက်ချလိုက်တာသေရောအဲ့ဒါကိုပြည်ဒီကလုံးကဖြင်းလိုက်တော့အသုံးစိတ်နာသွားပြီးမိတင်လုံးတော့မခေါ်ဘူးခလေးကိုဆေးုံလိုက်ပို့တာအသက်မမီတော့ဘူးအဲ့တော့ပိုစိတ်နာသွားပြီးမိတင်လုံးကိုပါသပေးလိုက်တယ်သပေးလိုက်တော့သူ့လဲထောင်ချဒေါ်မုခါလဲရေခဲကြောင်ငါပယုတ်စီလဲငချောက်ဖို့တွေဝေးသွားပြီးပြီးဆုံးသွားပြီးပေးချင်တဲ့ message ကတော့ရေခဲကြောင်ဆိုတာစားတိုင်းလဲမကောင်းဘူးဆိုတာပါပဲအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ